အဲ့ဒီအရေးကြီးဆိုကိုစံခိုင်ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်ဒေါက်တာမောင်သိန်းကမနေ့ကပြည်သူ့လွတ်တော်မှာတင်သွင်းခဲ့တာဖြစ်ပြီးတော့ပါဝင်ဆွေးနွေးဖို့အမည်စင်းပေးသွင်းထားတဲ့ကိုယ်စားလှယ်22ယောက်ထဲက14ဦးကဒီကနေ့စတင်ဆွေးနွေးတာဖြစ်ပါတယ်။ပါဝင်ဆွေးနွေးကြတဲ့လွတ်တော်ကိုယ်စားလှယ်တွေကလူပေါင်း3000နဲ့ချီပြီးတည်ဆုံးခဲ့ပြီးပျက်စီးဆုံးရှုံးမှုများခဲ့တဲ့နိုင်ငံမုံတိုင်းဖြစ်ပေါ်လာစဉ်ကကြိုတင်ပြင်ဆင်မှုအားနည်းခဲ့တာတွေကိုတင်ကန်းသာယူဖို့နဲ့တစ်တော်ပြုံးတိမှုများလာတဲ့အတွက်ရာသီဥတုပြောင်းလဲမှုတွေဖြစ်ပေါ်လာတာဖြစ်တဲ့အကြောင်းထောက်ပြဆွေးနွေးခဲ့ကြပါတယ်အဲ့ဒီညိုကြောင့်ဖြစ်ပေါ်လာနိုင်တဲ့ဆိုးကျိုးတွေကိုကြိုတင်မပြင်းစင်ထားရင်စားနဲ့ရိတ်ခါရှာပါပြီးနိုင်ငံတည်ငြိမ်မှုကိုထိခိုက်နိုင်တယ်လို့အောင်မြေတာသံမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာလာမိုးကအခုလိုဆွေးနွေးခဲ့ပါတယ်အဖွဲ့အစည်းတွေပူးပေါင်းဆောင်ရွက်မှုကြိုတင်ဆောင်ရွက်မှုတွေမလုံလောက်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့တွေရဲ့ဆုံးရှုံးမှုပမာဏကဤတဲ့ပုံပြီးကြီးမားလာမှာပါနောက်ဆုံးစဉ်နိုင်ငံတည်ငြိမ်မှုကိုပါဖြစ်ပြလာနိုင်ပါတယ်အဓိကတော့စားနဲ့ရိတ်ခါပြတ်တောက်ခြင်းပါအလေးဥမာတစ်ခုပြောပြမယ်ဆိုရင်လေသာပါတော်လွတ်တော်ဦးတာနဲ့လွတ်တော်ကိုယ်စားလှယ်များခင်ဗျာဥမာတစ်ခုပြမယ်ဆိုရင်အဲဒီညိုရဲ့နောက်ဆက်တွဲဆိုးရိုးတွေဖြစ်တဲ့မိုးဦးနောက်ကြချင်းမိုးရွာသူမှုနေပါချင်းတီးနံထွန်းလုံးအလုံးတစ်ပတ်ယုံနေကြဆင်းမယ်ဆိုတာလဲပညာရှင်အသီးသီးကထောက်ပြထားပြီးဖြစ်ပါတယ်ဒီအတွက်အဲဒီညိုရာသူဥတာခံစားရနိုင်တဲ့နိုင်ငံအသီးသီးကမိမိတို့နိုင်ငံအတွက်စံနဲ့ရင်ခါရီအဓိကဖြစ်တဲ့စံအရန်စံချိုးတင်သူလောင်မှုတွေပြုလုပ်နေကြပြီဖြစ်ပါဆွေးနွေးခဲ့ကြတဲ့ကိုယ်စားလှယ်အားလုံးဟာရေရှားပါမှုပြဿနာ၊မိဘအနေရနဲ့ပြစ်စင်မှုရရှိမှုလျော့နေတာအပြင်စားနဲ့ရိတ်ခါရှားပါမှုတွေ၊ကျန်းမာရေးပြဿနာတွေကြုံတွေ့လာရနိုင်တာတွေကိုလည်းထောက်ပြခဲ့ကြပါတယ်။ဒီခုကလေးကကိုပဲရေပြက်လက်မှုတွေနေရာတော်များမှာစတင်ဖြစ်ပေါ်လာပြီဖြစ်သလိုမိလောင်ကျွမ်းမှုများကလည်းမကြာခဏဖြစ်ပေါ်နေ။တေးချပ်ကကြိုတင်ပြင်ဆင်ထားမှုတောင်ရှိခဲ့ရင်ဒီနှစ်မျိုးမှာကျွန်တော်နိုင်ငံကပ်ဘေးတစ်ခုဆက်ခံစားကြုံတွေ့ရအောင်ကျွန်တော်တို့တိုင်းကမကြမီကြုံတွေ့လာမဲ့တဘာဝအန်ဒီရီကိုဖြည့်ရှင်းဖို့ဘသူမှတာဝန်အရှိဆုံးလဲဆိုရင်ပြည်သူကယုံကြည်လို့ရွေးချယ်ထားတဲ့ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်များနဲ့အစိုးရအဖွဲ့ဝင်များနဲ့ဖြစ်ပါတယ်အန်နီညိုကြောင့်ဖြစ်ပေါ်လာနိုင်တဲ့ဘီအန်ဒီရီတွေဟာနောက်အစိုးရတဲ့အတွက်ဝန်ထုံးဝန်ပိုးဖြစ်စေနိုင်တာကြောင့်ကြိုတင်ကာကွယ်ရေးလုပ်ငန်းတွေဟာအရေးကြီးတဲ့အကြောင်းဒလမျိုးနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်ဒေါက်တာစိတ်မြအေးကဆွေးနွေးခဲ့ပါတယ်မြမတဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးတမိုင်းကိုကြည့်နာခေကဆာလို့မနစ်ကနိုင်ငံအဝရေးကြီးမှုအထိပြည်သူတွေကနိုင်ငံတော်ပိုင်းနဲ့အစိုးရဟုတ်တဲ့ဗရာဟိတအဖွဲ့အစည်းတွေပုံပုံဒီကိုပဲကျေစုပုံတင်ညာကြီးကျူးကြတယ်ဘုရားဖြစ်ပါဒါအစိုးရရဲ့ဦးစီးဦးဆောင်မှုကအားနည်းသလိုအားနည်းနေသလားလို့ခင်စီကအချက်ဖြစ်နေပါဒါကြောင့်မို့ဒီတစ်ခါဖြစ်မဲ့အယ်နီနိုရဲ့တဘာဝဘေးရနယ်ကိုရင်ဆိုင်ဖြည့်ရှင်းရမှာသက်ဆိုင်ရာဝန်ကြီးဌာနများပူးပေါင်းဆောင်ရွက်ဖို့ဒီတော်စုအစိုးရကိုတိုက်တွန်းကြအစိုးရတင်သွင်းထားကြရခိုင်ကသင်္ကန်းစာတွေကိုပြန်လည်ကူစားဖို့ရည်ရွယ်ထားကြလားလို့ညွှန်လင်းမိပါတယ်။ဖီတောင်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်မြခွန်ညိုဦးကအစိုးရအနေနဲ့တဘောဝဘေးရန်တွေဖြစ်ရင်ပြည်သူတွေပူပန်မှာကိုစိုးရင်ပြီးအခြေအနေမှန်ကိုဖုံးပြထားတဲ့အကျင့်တွေပြင်ဖို့လိုတဲ့အကြောင်းဆွေးနွေးခဲ့ပါတယ်။တဘောဝဘေးဖြစ်မှာကိုပြည်သူလူထုတွေစိုးရင်ပူပန်မှာစိုးလို့ဖုံးပြထားတယ်ဆိုတဲ့အကျင့်တွေလည်းဖျောက်တင်ပါလိမ့်။ကြောက်တဲ့ရင်ဝင်ခင်းနေဆိုရင်မြန်မာစကားရှိတဲ့အတိုင်းဒီလိုအကြောင်းမျိုးကသာကြောက်တဲ့လားကိုကြောက်တာဆိုရင်တင်လာကိုဆိုရင်တာမျိုးဖြစ်ပြီးဒါမှသာမှန်ကန်တဲ့ကြိုတင်ပြင်ဆင်စီမံမှုနဲ့အတူဘေးအန္တရာယ်ကသက်သာမှာဖြစ်ပါတယ်တမရတော်ကိုယ်စားလှယ်ဘုံမှုစိုးနိုင်ကအယ်နီညိုတက်တန်းဟာတနစ်ကနေတနစ်ခွဲထိရှိတတ်တာကြောင့်ရေကိုချွေတာသုံးဖို့ရေလိုအပ်ချက်နဲ့တိနံတွေစိုက်ပျိုးဖို့ကိုလည်းအကြံပြုဆွေးနွေးခဲ့ပါတယ်အယ်နီညိုတက်ရောက်မှုကြောင့်တက်ဆိုင်ရာဝန်ကြီးဌာနများနဲ့ပြည်သူလူထုပူးပေါင်းပြီးစာသုံးရင်နဲ့စိုက်ပျိုးရေးကိုစနစ်တကျသုံးဆွဲရေးဒီလောက်တပိုင်းများရှိရေးများကိုစနစ်တကျအကျိုးရှိစွာကောင်းချစေရေးဒီလုံးဆက်မှုနဲ့တော့စိုက်ပျိုးနည်းစနစ်များအသုံးပြုစိုက်ပျိုးခြင်းအခုတည်းကျောက်ဖြစ်ပေါ်လာနိုင်တဲ့ယောဂဝေဒနာများကိုထိုတင်ကဝေကုသနိုင်ရစေတာချင်းဒီပြည့်အလေထိုတင်ကဝေချင်းစသည်တို့ကိုစီမံချက်များစနစ်တကျချမှတ်၍နိုင်ငံတော်နှင့်တိုင်းရင်းသားပြည်သူတို့အတွက်သက်ဆိုင်ရာဝန်ကြီးဌာနများကပူးပေါင်းပါဝင်ဆောင်ရွက်ရေးပြည်အောင်စုအစိုးရတို့တိုက်တွန်းကြောင်းရင်းချီအဆိုကိုထောက်ခံပါကြောင်းတင်ပြပါပါခင်ဗျာကိုယ်စားလှယ်တွေဟာအယ်နီညိုကြောင့်ဖြစ်ပေါ်လာမဲ့ဘေးရနေကြိုတင်ကာကွယ်ရေးလုပ်ငန်းတွေကိုမြို့သားရေးလုပ်ငန်းစဉ်တည်ရအနေနဲ့ပူးပေါင်းဆောင်ရွက်ကြဖို့နဲ့ရေရှည်စီမံကိန်းချပြီးဆောင်ရွက်ဖို့တိုက်တွန်းဆွေးနွေးခဲ့ကြပါတယ်။အဲ့ဒီအဆိုကိုမနက်ဖြန်မှဆက်လက်ဆွေးနွေးမှဖြစ်ပြီးတော့သက်ဆိုင်ရာဝန်ကြီးဌာနတာဝန်ရှိသူတွေကပြန်လည်ရှင်းလင်းကြမှာဖြစ်ပါတယ်ခင်ဗျာ။